ရောပတောင်တန်းတွေပေါ်ကမှောင်မိုက်ပြီးလူသူကင်းမဲ့နေတဲ့ညတင်ညမှာဆိုင်ကယ်သမားတစ်ယောက်ဖြစ်တဲ့ဘုန်းတော်ကြီးမော်ရူကအေးစတက်နေတဲ့လေပြင်းတွေကြားထဲမှာဆိုင်ကယ်ကိုအချိန်ပြင်းပြင်းနဲ့မောင်းနှင်လာပါတယ်။သူကတန်းစင်တဲ့မြေမြတ်တစ်ခုဖြစ်တယ်လို့အန်နီရဲ့များတဲ့လျှို့ဝှက်ချက်တစ်ခုကိုစောင့်ရှောက်ထားတဲ့လျှို့ဝှက်ဘာသာရေးအဖွဲ့အစည်းတစ်ခုရဲ့ဌာနချုပ်ဖြစ်တဲ့တောင်တန်းတွေကြားထဲမှာတည်ရှိနေတဲ့ဖျားเจ้าဟောင်းတစ်ခုစီကိုဥတီသွားနေတာပဲဖြစ်ပါတယ်။အဲ့ဒီအဖွဲ့ရဲ့ခေါင်းဆောင်ကတော့ဘန်နီတစ်ဆိုတဲ့ဘုန်းတော်ကြီးပဲဖြစ်ပါတယ်။အဲ့ဒီကျောင်းထဲမှာတော့ဒန်နီလို့ခေါ်တဲ့ကျောင်းလေးတစ်ယောက်နဲ့သူ့ရဲ့အမေနာဒရာတို့ရှိနေပြီးဒန်နီယာကဘာကြီးရဲ့ကံကြမ္မာကိုပြောင်းလဲပြစ်နိုင်တယ်ဆိုတဲ့ချီအောင်ဟောကိန်းတစ်ခုရှိနေတဲ့အတွက်ကြောင့်မလို့သူတို့ကိုဒီနေရာမှာအကာအကွယ်ပေးထားတာပါ။နာကွယ်ချင်းနီးလာပြီးဖြစ်တာကြောင့်အမောင်ဆွမ်းအားတွေကလှုပ်ရှားနေပြီဆိုတာကိုသိနေတဲ့မော်ရူကဒန်နီနဲ့နာဒရာတို့ကိုလုံခြုံတဲ့နေရာစီအမြန်ဆုံးခေါ်သွားဖို့ဖုန်းတော်ကြီးတွေကိုသတိပေးပေမဲ့သူတို့ထွက်မပြေးနိုင်ခင်မှာပဲတိုက်ခိုက်ခံလိုက်ရပါတယ်။လက်နဲ့မောင်ကိုသမားတစ်ယောက်ဖြစ်တယ်လို့ကိုကျိုးပဲကြီးတတ်တဲ့လူတစ်ယောက်ဖြစ်တဲ့ကယ်ရီကန်ကကြေးစားတစ်ယောက်လည်းဖြစ်ပါတယ်။အတကြီးသူပြီးအလုတ်အပ်လိုက်ရင်ဘယ်အလုတ်ကိုမဆိုလက်ခံလိုက်ပြီးမဖြစ်အောင်လှုပ်တက်ပါတယ်။အခုလဲလူတစ်ယောက်ကဒန်နီကိုဖမ်းခေါ်လာပြီးဖို့အလုတ်အပ်တာကြောင့်ခက်တဲ့တစ်ခုလိုပြင်ဆင်ထားတဲ့ဘုရားကျောင်းထဲကိုလက်နဲ့အပြည့်စုံတက်ဆင်ထားတဲ့သူ့ရဲ့ကြေးသားစစ်သားတွေနဲ့တူဝင်ရောက်စီးနှင်းကဘုံတော်ကြီးဘန်ဒီတစ်ကိုဖမ်းလိုက်ပြီးဒန်နီတို့ဗမာလဲလို့မေးပါတယ်။ဂျင်းနေမကောင်းမဲတီးလိုက်ရတဲ့နာဒရာကဒန်နီကိုခေါ်ပြီးတော့ပုံနေတဲ့နေရာကနေထွက်ပြေးရင်ကယ်ရီကန်ရဲ့လူတွေကသူတို့ကိုဝိုင်းမိသွားပါတယ်။တနက်တွေဝိုင်းချိန်ထားချိန်မော်ရူရောက်လာကတနက်သမားတွေကိုတိုက်ခိုက်ပြီးသူတို့ကိုကယ်တင်လိုက်ပါတယ်။မော်ရူကသူမနဲ့တားဖြစ်သူကိုလုံခြုံတဲ့နေရာစီခေါ်သွားပေးမယ်လို့ဂရုပေးပေမဲ့သူ့ကိုမယုံကြည်တဲ့နာဒရာကတော့သူ့စကားကိုနားမထောင်ပဲဘိုးတော်ကြီးကျောင်းမှာရှိတဲ့ကားတစ်စီးကိုယူကထွက်ပြေးသွားပါတယ်။နာဒရာထွက်ပြေးသွားတယ်ဆိုတာနဲ့မော်ရူလည်းသူ့ဆိုင်ငယ်ပေါ်တက်ပြီးနောက်ကနေချက်ချင်းလိုက်သွားပါတယ်။တစ်ချိန်တည်းမှာပဲကယ်ရီကန်နဲ့သူ့လူတွေကလည်းနောက်ကနေထက်လိုက်လာကြကအဝေးပြေးလမ်းမပေါ်မှာကားပြိုင်ပွဲတစ်ခုလိုဖြစ်သွားပါတယ်။သူတို့ကားရှိမှလာရှုပ်နေတဲ့မော်ရူကိုကယ်ရီကန်ကတနက်နဲ့ပြစ်လိုက်တာကြောင့်တနက်မှန်သွားတဲ့မော်ရူကလမ်းဘေးကိုလွင့်စင်ကျသွားပါတယ်။ဒါပေမဲ့ပြုံးမကြခင်မှာပဲလေပေါ်လွင့်နေတော့မော်ရူကကယ်ရီကန်ရဲ့ကားရဲ့ဘိန်းတွေကိုပြစ်ဖောက်လိုက်တဲ့အတွက်ကယ်ရီကန်ရဲ့ကားလည်းမှောက်သွားခဲ့ပြီးဒန်နီတို့လည်းလွတ်မြောက်သွားပါတယ်။တနက်မှန်ကကြောက်ကဘားတဲ့ကိုလွင့်ကျသွားပေမဲ့ဒန်နီယာကြောက်ထဲကအပင်လေးတစ်ပင်ကိုဆွဲထောက်လိုက်မိတာကြောင့်အသက်မသေးဘဲနဲ့လွတ်မြောက်ခဲ့ပါတယ်။ဒါတလုံးမှာတော့မော်ရူအနေနဲ့ဒန်နီကိုတယောက်တည်းအကာအကွယ်ပေးဖို့မပြစ်နိုင်တာကြောင့်ဒန်နီကိုကာကွယ်ပေးနိုင်မဲ့တယောက်တည်းသောသူဖြစ်တဲ့ Ghost Rider လို့လူသိများတဲ့ Johnny Blaze ကိုတွားလိုက်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာက Johnny ကသူ့အဖေအသက်ကိုကယ်တင်ဖို့အတွက်နတ်ဆိုးတကောင်နဲ့သဘောတူညီမှုတစ်ခုလုပ်ခဲ့တဲ့အတွက်ကြောင့်ဂျေစာသိနေပြီးတော့သူ့ရဲ့ခန္ဓာကိုယ်ဟာကလေးသားကျေလိုတဲ့ဝိညာဉ်တစ်ခုရဲ့ထိန်းချုပ်တာကိုခံနေရပါတယ်။မကောင်းမှုကိုအာယုံခံမိလိုက်တာနဲ့မိတောက်တွေနဲ့ဥကောင်းနဲ့ငရဲမီစွမ်းအားတွေကြီးတဲ့ Ghost Rider ဖြစ်ပြောင်းလဲသွားကဒူးစရိုက်ကောင်တွေကိုအမဲလိုက်ပြီးသူတို့ရဲ့ဝိညာဉ်တွေကိုစုပ်ယူပါတယ်။လူတိုင်းနီးပါးကအမှားတစ်ခုခုကိုတော့ကျူးလွန်တိုက်ကြတာကြောင့်တစ်ချိန်မဟုတ်တစ်ချိန်ချိန်မှာတော့ဂျော်နီနဲ့တွေ့သွားလိုက်ကြတဲ့အတွက်လူတိုင်းကသူ့ကိုကြောက်ကြပါတယ်။သူကိုယ်တိုင်ကလည်းဒီချိန်စာကိုမုန်းနေပြီးအထက်ကငရဲကောင်ထွက်မလာအောင်ထိန်းချုပ်ကြည့်ပေမဲ့ထိန်းချုပ်လေးပိုဆိုးလေးဖြစ်တာကြောင့်လူတွေနဲ့ဝေးရမှာအေးအေးဆေးဆေးနဲ့တွားနေခဲ့ပါတယ်။ဒါပေမဲ့လည်းအေးအေးဆေးဆေးနေတဲ့သူ့စီကိုမော်ရူရောက်လာကဒန်နီနဲ့သူ့အမေကိုကယ်တင်ပေးဖို့ဂျော်နီကိုတောင်းဆိုပါတယ်။ကယ်တင်ပေးမယ်ဆိုရင်အပြန်အလှန်အနေနဲ့ဂျော်နီရဲ့ချိန်စာကိုပြန်ဖြေပေးမယ်အကြောင်းကမ်းလှမ်းခဲ့တာကြောင့်ကိုမုန်းနေပြီဖြစ်တဲ့ဂျော်နီကသဘောတူလိုက်ပါတယ်။လာတော့သူတို့ရင်ဆိုင်ရမယ့်ရန်သူကအင်အားကောင်းတဲ့အဖွဲ့ဖြစ်တာကြောင့်ဂျော်နီအနေနဲ့ဒန်နီတို့ကိုကယ်ဖို့ဆိုရင်အချိန်ကြာကြီးနိုးထမလာအောင်လှုပ်ထားခဲ့တဲ့သူ့အထက်ကနတ်ဆိုးကိုခေါ်ထုတ်ရမှာပဲဖြစ်ပါတယ်။နတ်ဆိုးကိုထိန်းချုပ်ထားတာကြာပြီဖြစ်တာကြောင့်အချိန်အတော်ကြာနိုးထအောင်လုပ်ပေမဲ့ချက်ချင်းနိုးထမလာတဲ့အတွက်အားပြင်းပြင်းနဲ့နာကျင်အောင်အတော်လေးလှုပ်လိုက်တော့မှနတ်ဆိုးစွမ်းအားတွေနိုးထလာပြီး Zeros လို့ခေါ်တဲ့ကလေးသားခြေလိုတဲ့ဝိညာဉ်ကသူ့ကိုယ်ကိုအပြည့်အဝထိန်းချုပ်သွားပါတယ်။ဂျော်နီယာ Ghost Rider ဖြစ်ပြောင်းလဲသွားပြီးခေါင်းမှာမီးတောက်တွေဟုံတောက်ကမီးလောင်နေတဲ့ဆိုင်ကယ်ကြီးကိုစီးပြီးဒန်နီတို့ကိုကယ်ဖို့အတွက်အချိန်ပြင်းပြင်းနဲ့ထွက်ခွာသွားပါတော့တယ်။တစ်ချိန်တည်းမှာပဲနာဒရာနဲ့ဒန်နီတို့ကိုလမ်းပေါ်ကနေကယ်ရီကန်နဲ့သူ့လူတွေကလိုက်လံဖမ်းဆီးနေကြပြီးပြေးစရာလမ်းမရှိတော့တဲ့အစုံနာဒရာကစွန့်ပစ်ထားတဲ့နေရာတစ်ခုမှာကားရက်ပြီးတနက်ထုတ်ကပြန်လဲခုခံမှုကြိုးစားပြီးမြင်အင်အားချင်းမမျှတာကြောင့်ဖမ်းဆီးခံလိုက်ရပါတယ်။ဒန်နီကိုချမ်းသာပေးဖို့ကယ်ရီကန်ကိုတောင်းပန်ပေမဲ့ကယ်ရီကန်ကဂယုမဆိုင်ပဲဒန်နီရဲ့မျက်စိရှေ့မှာနာဒရာကိုတတ်ပစ်ဖို့အတွက်တနက်ကိုမြှောက်ပြီးခေါင်းကိုချိန်လိုက်ပါတယ်။ရုတ်တရက်ဆိုသလိုပဲမီးတောက်နေတဲ့ဆိုင်ကယ်တစ်စီးကလေထဲကနေပြန်တန်းလာပြီးသူတို့နားကမြေကြီးပေါ်ကိုရောက်လာပါတယ်။အဲ့ဒီမီးတောက်တွေကြားထဲကနေမီးတောက်နေတဲ့ဦးကောင်းကိုနဲ့အနက်ရောင်ဝတ်စားတွေဝတ်ဆင်ထားတဲ့ဆိုင်ကယ်သမားတစ်ယောက်ဖြစ်တဲ့ Ghost Rider ထွက်လာတာကြောင့်ဘာကောင်မှမသိတဲ့အတွက်ကယ်ရီကန်တို့ကတနက်တွေနဲ့ဝိုင်းပြင်းကြပါတယ်။ရီစံနေဘလူပြောင်ထွက်လာပြီးမဲ့ Ghost Rider ကိုဘာမှမထိခိုက်တဲ့ပြင်သူ့ရဲ့မီးတောက်နေတဲ့တန်ကြိုးကိုပစ်ပေါက်ပြီးတနက်သမားတစ်ယောက်ကိုဖမ်းဆွဲကပြာကျတဲ့အထိမီးရှို့ပစ်လိုက်ပါတယ်။တနက်နဲ့ပစ်ဖို့ပြင်းနေတဲ့ဒုတိယတစ်ယောက်စီကိုလည်းပြေးသွားလိုက်ပြီးမီးတောက်နေတဲ့အယိုးကောင်းကြီးနဲ့ဗဇက်ကြီးဟာကချင်းချောက်နေခဲ့ပြီးဒူးဆန်းနဲ့အကောင်ကိုရင်ဆိုင်ဖို့အတွက်ကယ်ရီကန်ကဘုံပစ်လောင်ချာကိုယူခိုင်းလိုက်ပြီးသူ့လူတစ်ယောက်နဲ့အတူပစ်လိုက်ကြတာကြောင့်ဂျော်နီလည်းနောက်ဘက်ကကားစီကိုလွှတ်ထွက်သွားပြီးတတိလစ်သွားပါတော့တယ်။ကယ်ရီကန်တို့ကတော့ဒန်နီကိုခေါ်ပြီးကားမောင်းကဆက်ထွက်သွားကြပါတယ်။ဂျော်နီတယောက်ဆေးရုံပေါ်မှာပြန်တတိယလာခဲ့ပြီးသူ့ဘိုက်ကဒဏ်ရာတွေကိုလှန်ကြည့်နေတော့သူနာပြုဆရာမတယောက်ဝင်လာပါတယ်။ရဲတွေရောက်နေပြီးဂျော်နီကိုစစ်တာဆေးတာတွေလှုပ်ချင်ကြောင်သိလိုက်ရတာကြောင့်ဂျော်နီလည်းချက်ချင်းဆိုသလိုဝစ်စားတွေကောက်ဝစ်ပြီးဆေးရုံကနေခိုးဆင်းလာပါတယ်။ဆေးရုံအပြင်ဘက်ကိုရောက်တော့ဒန်နီရဲ့အမေကိုတွေးလိုက်တာကြောင့်မယောင်မလဲနဲ့နောက်ကနေလိုက်သွားပါတယ်။
တစ်ဖက်မှာတော့ဒန်နီကိုဖမ်းမိပြီးဖြစ်တာကြောင့်ကယ်ရီကန်ကသူ့ကိုအလုံးအပ်တဲ့လူစီကိုဖုံးဆက်လိုက်ပြီးလိုချင်တဲ့ကလေးကိုရပြီဖြစ်ကြောင်းနဲ့ကလေးကကြေးမြင့်သွားတာကြောင့်ဈေးတိုးပေးဖို့ကြောင့်ပြောပါတယ်ဒန်နီနောက်ကိုလိုက်နေတဲ့အကောင်ကိုရင်ဆိုင်ဖို့ကအတော်လေးခက်ခဲတာကြောင့်ခုလိုကြေးမြင့်တောင်းတာဖြစ်ကြောင်းတစ်ဖက်ကိုပြောလိုက်တဲ့အခါတစ်ဖက်ကအဖိုးကြီးကဒန်နီနားကိုဖုံးကပ်ပေးဖို့ပြောတဲ့အတွက်ကယ်ရီကန်လည်းဖုံးကိုနားကိုကပ်ပေးလိုက်ပါတယ်အဖိုးကြီးကဖုံးထဲကနေဘာသာစကားတစ်မျိုးနဲ့ဒန်နီကိုပြောလိုက်တဲ့အခါဒန်နီလည်းတခုခုဝင်ပူးခံရတယ်လို့ဖြစ်သွားပါတယ်ဘာလို့လိုက်တာလဲဆိုပြီးကယ်ရီကန်ကမေးလိုက်တဲ့အခါအဖိုးကြီးကမီးတောက်တရေကောင်ကအာယုံခံလို့မရအောင်လှုပ်လိုက်တာဖြစ်ကြောင်းပြောလိုက်ပြီးတရေကောင်ကကလေးကိုအာယုံခံမရတော့ပေမဲ့ကယ်ရီကန်တို့ကိုအာယုံခံနေရတာကြောင့်လုံခြုံတဲ့နေရာကိုအမြန်သွားဖို့ပြောလိုက်ပါတယ်တစ်ချိန်တည်းမှာပဲနာဒရာနောက်ကိုလိုက်ရင်စေးုံဝါကိုရောက်နေတဲ့ဂျော်နီကဒန်နီကိုကြေယာခံတဲ့စနစ်ကပြတ်သွားပါတယ်ဒါပေမဲ့နာဒရာနောက်ကိုဆက်လိုက်ခဲ့ပြီးတနေရာရောက်မှာတော့သူ့ကိုအလစ်စောင့်နေတဲ့နာဒရာကတနက်နဲ့ထုတ်ကသူ့ကောင်းကိုချိန်ပြီးဘာကြောင့်သူမနောက်ကိုလိုက်နေတာလဲလို့မေးပါတယ်လူစိုးတွေဘက်ကလွှတ်လိုက်တဲ့လူလိုထင်နေတာကြောင့်နာဒရာကဂျော်နီကိုစစ်ဆေးတာတွေလုပ်နေတဲ့အတွက်ဂျော်နီကသူဟာဒန်နီကိုကယ်ဖို့မော်ရူနဲ့သဘောတူညီမှုလုပ်ခဲ့ပေမဲ့အခုတော့ကောင်လေးကိုအာယုံခံလို့မရတော့တဲ့အကြောင်းတကယ်လို့ဒန်နီကိုရှာခြင်းနေဆိုရင်သူ့အနေနဲ့နာဒရာရဲ့အကူအညီကိုလိုအပ်ကြောင်းပြောပါတယ်နာဒရာကလည်းသဘောတူလိုက်ပြီးသူတို့နှစ်ယောက်ဂျော်နီရဲ့ဆိုင်ငယ်ကိုပစ်ကက်ကနောက်ခန်းမှာတင်ကအတူတူခရီးဆက်လာကြပါတယ်ကောင်းမောင်းလာရင်နဲ့နာဒရာကသူမရဲ့အတိတ်နဲ့ပတ်သက်တဲ့အမှန်တရားကိုဂျော်နီကိုဖွင့်ပြောပြပါတယ်လွန်ခဲ့တဲ့နှစ်တွေကကယ်ရီကန်နဲ့သူမကချစ်သူတွေဖြစ်ခဲ့ကြပြီးမူရင်းမောင်ကိုအလုပ်တွေအတူတူလုပ်ခဲ့ကြပါတယ်တရက်မှာတော့အချီကြီးပွားမဲ့အလုပ်တစ်ခုကိုလုပ်နေကြတော့မတင်ထားတဲ့ပြဿနာတစ်ခုပေါ်လာတာကြောင့်သူမကသုံးတက်တိုက်ပေါ်ကနေခုန်ချပြီးလွတ်မြောက်လာပါတယ်ဒေလူမျိုးပါဖြစ်နေတဲ့နာရာကိုနတ်ဆိုးကြီးရကရှာတွေ့သွားပြီးသူမအသက်ကိုကယ်တင်ပေးမဲ့အကြောင်းနဲ့အပြန်အလှန်နဲ့သူမဟာကလေးတယောက်ကိုမွေးဖွားပေးရမယ်ဆိုတဲ့ကမ်းလှမ်းမှုကိုလုပ်ခဲ့ပြီးနာရာကလည်းဒီကမ်းလှမ်းချက်ကိုလက်ခံခဲ့ပါတယ်အဲ့ဒီကလေးကတော့ဒန်နီဖြစ်ပြီးတော့ဒန်နီဟာအန်တီခရစ်လို့ခေါ်တဲ့နတ်ဆိုးကိုယ်စားလှယ်ဖြစ်လာဖို့ရည်ရွယ်ထားတဲ့ကလေးတယောက်လည်းဖြစ်ပါတယ်တကယ်တော့နတ်ဆိုးကဒီကဘာပေါ်မှာဆိုရင်အားအနည်းဆုံးဖြစ်ပါတယ်သူကနှစ်တည်းအကြာကြီးနေနိုင်ဖို့အတွက်ခန္ဓာကိုယ်တွေတစ်ခုပြီးတစ်ခုပြောင်းလဲနေထိုင်ခဲ့ပြီးသူနဲ့လိုက်ပတ်မဲ့သူနေလို့ရမဲ့ကိုယ်ကိုရှာဖို့အတွက်သူ့စွမ်းအားတွေကိုလူတွေကိုပေးပြီးတော့စမ်းသက်လေးလည်းရှိပါတယ်။တစ်ဖက်မှာတော့ဒန်နီကိုကယ်ရီကန်တို့ကဆက်လက်ခေါ်ဆောင်သွားခဲ့ပြီးကောင်လေးကမောင်းနေတဲ့ကားထဲမှာရုတ်တရက်မတ်တက်ရက်ပြီးကားစတီယာရင်ကိုဝင်လူတာကြောင့်ကားကလမ်းပေါ်မှာရိမ့်ညိုင်သွားပါတယ်။ကယ်ရီကန်ကသူ့ကိုတားဖို့ကြိုးစားပေမဲ့ကားကလမ်းလေကောင်မှာတိမ်းမှောက်သွားကဒန်နီကလည်းကားထဲကနေထွက်ပြေးခဲ့ပါတယ်။တက်ကြည့်လက်ကြီးနဲ့ပြေးရင်ခြေထောက်ခောက်သွားတာကြောင့်ကယ်ရီကန်နဲ့သူ့လူတွေကနောက်ကလိုက်လာပြီးမြေကမ်းဆက်တစ်ခုမှာပြန်ဖမ်းမိသွားပါတယ်။အဲဒီနေရာမှာအပန်းဖြေနေတဲ့ဇုံနယ်တွေကလည်းရှိပြီးတော့အမျိုးသားဖြစ်သူကကလေးကိုအနိုင်ကျင့်နေတာကိုဝင်တားဖို့လုပ်ပြီးမြဲတနက်တီနဲ့ကယ်ရီကန်တို့ကသူတို့ရဲ့ဘင်ကားကိုယူလိုက်ကြကဒန်နီကိုကားနောက်ခန်းမှာကျိုးတုပ်ပြီးတော့ခရီးဆက်လာကြပါတယ်။နာရာကအန်ရီများတဲ့စုံပြဲတစ်ခုကိုချလိုက်ပါတယ်။ကယ်ရီကန်ဘမှာရှိနေလဲဆိုတာကိုသိရဖို့အတွက်ကယ်ရီကန်ရဲ့တငယ်ချင်းတယောက်ပုံအောင်နေတဲ့နေရာကိုသွားကအဲဒီလူကိုဖမ်းဆီးလိုက်ပြီးကယ်ရီကန်တို့ရှိမဲ့နေရာကိုမေးပါတယ်။မကောင်းမှုလုပ်တဲ့သူတွေနဲ့နီးကပ်နေရင်နတ်ဆိုးကထွက်လာတတ်တာကြောင့်သူ့ကိုယ်ထဲကထွက်လာခြင်းနဲ့နတ်ဆိုးကောင်ကိုထိန်းချုပ်ရင်ဂျော်နီတယောက်သူသိကျင်တာတွေကိုအသေးအတန်မေးပါတယ်။တကယ်လို့နတ်ဆိုးသာထွက်ခွာခွင့်ပေးလိုက်ရင်သူ့ရှိကလူတွေအပြင်နာဒရာပါအစပြောက်သွားမှဖြစ်တာကြောင့်အသေးအတန်ထိန်းချုပ်ရင်မေးနေတာဖြစ်ပြီးတစီတကောင်လိုပြောင်းသွားတဲ့ဂျော်နီကြောင့်တစ်ဖက်ကလူလေကယ်ရီကန်တို့ရဲ့နေရာကိုပြောပြလိုက်ပါတယ်။လက်နက်ပွဲသားတယောက်ကကွာရီဆိုတဲ့ကြောင်မိုင်းဟောင်းတစ်ခုမှာကန်တဲတစ်ခုကိုတီးဆောက်ထားပြီးကယ်ရီကန်ကကလေးကိုခေါ်ကအဲ့ဒီကိုသွားတာဖြစ်ကြောင်းပြောလိုက်ပါတယ်။နေရာကိုနာဒရာကတီကြောင်ပြောလိုက်တာကြောင့်ချက်ချင်းသွားကြဖို့လှုပ်လိုက်ပြီးနောက်ထပ်လူဆိုးတွေရောက်လာချိန်မှာဂျော်နီလည်းကိုစူးစမ်းထိမ့်မိမယ်မထိန်တိုင်တော့တဲ့အစုံနတ်ဆိုးကောင်အပြစ်ပြောင်းကမီးတောက်နေတဲ့ဆိုင်ငယ်ကြီးကိုမောင်းပြီးတော့ထွက်သွားပါတော့တယ်။ကြောင်မိုင်းတွင်းထဲမှာတော့ကယ်ရီကန်က Ghost Rider ကိုနှိမ်နှင်းဖို့အတွက်လက်နက်ပွဲသားတယောက်စီကနေအကြီးစားလက်နက်ကြီးတွေဝယ်နေပါတယ်။အဲဒီချိန်မှာပဲနာရိုရာရောက်လာပြီးကိုရောင်တစ်ခုတည်းကိုခိုးဝင်သွားတဲ့အခါကျိုးတုတ်ခံထားရတဲ့ဒန်နီကိုသွားတွေ့ပါတယ်။တားပြစ်သူကိုကျိုးဖြေပေးပြီးထွက်ပြေးဖို့လုပ်နေတော့ကယ်ရီကန်ရဲ့လူတယောက်ရောက်လာပြီးနာရိုရာကိုမြေကြီးပေါ်လဲကျသွားအောင်ရိုက်ချလိုက်ပါတယ်။အဲဒီလူကတနက်ထုတ်ပြီးတော့နာရိုရာကိုပြစ်တက်ဖို့လုပ်နေတော့ရုတ်တရက်ဆိုင်ငယ်အင်ဂျင်တန်ကြီးထွက်လာပါတယ်။နာဒရာလည်းအဲ့ဒီအချိန်လေးကိုအသုံးချပြီးဖွင့်ထားတဲ့တနက်ကိုထုတ်ကအဲ့ဒီလူကိုအသေးပြစ်တတ်လိုက်ပါတယ်။ဆိုင်ငယ်တန်ကြီးကြောင့်ကယ်ရီကန်လည်း Ghost Rider ကြီးရောက်လာပြီဆိုတာသိလိုက်ရတာကြောင့်ဘဇူကာကြီးကိုဆွဲထုတ်ပြီးအပူရှာဖွေးဒုံးကြီးနဲ့လှမ်းပစ်လိုက်ပါတယ်။ဒုံးကြီးကမီးတောက်နေတဲ့ဆိုင်ငယ်သမားစီကိုတက်သွားမှန်ပြီးပေါက်ကွဲသွားတာကြောင့်ကယ်ရီကန်တရအောင်မွေးခံလိုက်ပါတယ်။ဒါပေမဲ့သေချာပြန်ကြည့်လိုက်တဲ့အခါမှာတော့ Ghost Rider ကြီးကမီးခိုးတွေကြားထဲကနေမမတ်ကြီးရက်ပြီးတော့ထွက်လာပါတယ်။ Ghost Rider လည်းသူ့ရဲ့တန်ကြိုးကိုငရဲမီးတွေတောက်အောင်လုပ်လိုက်ပြီးကယ်ရီကန်ရဲ့လူတွေကိုတယောက်ချင်းစီလိုက်ပြီးရှင်းပါတယ်။တနသမားတယောက်ကပါဇက်ကိုတိတ်ပြီးပြစ်ပေမဲ့ Ghost Rider ကြီးကကြီးစံတွေကိုစုပ်ယူပြီးသူ့ပါဇက်ထဲကနေကြီးစံတွေပြန်မှုတ်ထုတ်ကပြစ်လိုက်ပါတယ်။ပြီးတာနဲ့ Kerrigan စီကိုပြေးဝင်သွားတဲ့အခါ Kerrigan ကဒုံးကြီးတစ်စင်းနဲ့တိတ်ပြီးပြစ်လိုက်ပါတယ်။ဒီတခါမှာတော့ပြင်းပြင်းထန်ထန်ပေါက်ကွဲသွားပြီး Ghost Rider ရဲ့မီးတောက်တွေပါမှေးမိန်သွားပြီမဲ့ဘာမှမဖြစ်ဘဲနဲ့အနားမှာရှိနေတဲ့အေယာမကြောက်စူးစိုက်ကြီးပေါ်တက်သွားပြီးသူ့ရဲ့ငရဲမီးစွမ်းအားတွေနဲ့စိုက်ကြီးတစ်ခုလုံးကိုမီးဟုံးတောက်နေတဲ့လက်နက်ကြီးအဖြစ်ပြောင်းပြလိုက်ပါတယ်။ပြီးတော့အဲဒီစိုက်ကြီးကိုမောင်းပြီးသူ့ရှေ့မှာချိတဲ့လူတွေအကုန်လုံးအရာအဝိတ္ထုတွေအားလုံးကိုဖျက်ဆီးပြစ်လိုက်ပါတယ်
တချိန်တည်းမှာပဲ Kerrigan က Nara နဲ့ Danny တို့ထွက်ပြေးသွားတာကိုလှမ်းမြင်သွားပြီးတနက်နဲ့လှမ်းချိန်လိုက်ပြီးဒါကိုမြင်လိုက်တဲ့ Ghost Rider ကြီးကစိုက်ကြီးပေါ်ကနေခုန်ဆင်းလာပြီး Kerrigan ကိုတန်ကြိုးနဲ့ရစ်ပတ်ကသူ့စီကိုဆွဲခေါ်လိုက်ပါတယ်။ Kerrigan ကိုအစုံတက်ခါနီးမှာ Nara နဲ့ Danny တို့ထွက်သွားကြတာကိုမြင်သွားတာကြောင့် Kerrigan အဝေးကိုပြစ်ပေါက်လိုက်ပြီး Ghost Rider လည်းသူ့ဆိုင်ငယ်ပေါ်ပြန်တက်က Nara တို့နောက်ကိုလိုက်သွားပါတယ်။ Nara တို့ကိုမိပြီးစတိုရာနဲ့ကားထဲကနေဆွဲထုတ်ပြီးအပြစ်တွေကိုပြန်ပေးဆက်စေဖို့လုပ်နေချိန်ရုတ်တရက် Danny ကကားထဲကထွက်လာပြီးသူ့ကိုရက်ဖို့အမိန့်ပေးလိုက်ပါတယ်။ထူးဆန်းတာက Ghost Rider ကြီးက Danny စကားကိုနားထောင်ပါတယ်။ Danny နောက်ကိုသူကတဖြည်းဖြည်းကတ်သွားလေနတ်ဆိုးစွားတွေကအားနဲ့လာပြီးမီးတောက်တွေမေးမိန်သွားလေပြစ်သွားကနောက်ဆုံးမှာတော့နတ်ဆိုးဝိညာဉ်ကပျောက်ကွယ်သွားပြီး Johnny Blaze ပြန်ပြောင်းသွားပါတယ်။နောက်တစ်နေ့မှာတော့လုံးဝကိုပျက်စီးနေပြီဖြစ်တဲ့ကြောင်မိုင်းတွင်းကြီးစီကိုနတ်ဆိုးကြီးရရောက်လာပြီးအပျက်စီးတွေအောက်မှာပြီးကတေလူမျိုးပါဖြစ်နေတဲ့ Kerrigan ကိုသူအသုံးလိုနေသေးတာကြောင့်အသက်ပြန်သွင်းပေးလိုက်ပြီးစွမ်းအသစ်တွေပေးလိုက်တဲ့အတွက်ဒိုလန်နဲ့တီးလိုက်တဲ့နဲ့တစ်ဖက်လူကကြက်ချင်းကြီးပုတ်ပွားသွားစေတဲ့အစွမ်းနေနဲ့တူ Kerrigan တယောက်ပြန်လဲနိုးထလာပါတယ်။ရလာတဲ့အစွမ်းနဲ့အနီးနားကလူတယောက်ကိုစမ်းကြည့်ပြီးတဲ့နောက်မှာတော့ရာက Kerrigan ကို Danny ကိုသွားရှာဖို့အမိန့်ပေးလိုက်ပါတယ်။တစ်ဖက်မှာတော့ Johnny, Nara နဲ့ Danny တို့ဟာမော်ရူနဲ့ပြန်ဆုံကြပြီးမော်ရူကသူတို့ကိုသူ့ရဲ့အတိမိတ်ဆွေတွေဖြစ်တဲ့ဘုံတော်ကြီးတွေနေတဲ့နေရာစီကိုခေါ်သွားပါတယ်။နိုင်ပုံများစွာခရီးနှင်ပြီးတဲ့နောက်မှာတော့သူတို့ဟာမော်ရူရဲ့အဖွဲ့သားတွေပုံအောင်နေတဲ့လျှို့ဝှက်စကန်စီကိုရောက်သွားပါတယ်။အဲဒီမှာ Nara နဲ့ Danny တို့ကိုအကာအကွယ်ပေးပြီးကြိုတင်ဟောကိန်းကိုတားဆီးပေးမယ်လို့ဂရီပေးထားတဲ့ Mathorius ဆိုတဲ့ဘုံတော်ကြီးတစ်ပါးနဲ့တွေ့ဆုံပါတယ်။မော်ရူဂရီပေးထားတဲ့အတိုင်း Johnny ကိုရင်ကနတ်ဆိုးကိုဖယ်ရှားပစ်ဖို့ကိုလည်းပြင်ဆင်ဖို့လုပ်တဲ့အခါDanny ကဒီလိုလုံးမှာကိုသဘောမကျကြောင်ပြောကတားပြီးမြဲသူ့ကိုရင်းကနတ်ဆိုးကောင်ကအန်နီရင်များလုံးပြီးတော့ထိန်ကျုံမှုလွတ်သွားရင် Nara ရော Danny ပါတေဆုံးသွားနိုင်ကြောင်းတေချာရှင်းပြပြီးတော့ထွက်သွားဖို့ဆုံးဖြတ်လိုက်ပါတယ်။မော်ရူက Johnny ကိုရှေ့အောင်ဝိုင်ဘလူးနေအများကြီးရှိတဲ့လျှို့ဝှက်ကိုတခုစီခေါ်သွားပြီးကျင်းသာပြေမဲ့ရိုးရာဓလေ့ကိုစတင်ပါတယ်။မစခင်မှာ Johnny ကသူတိထားတဲ့နတ်ဆိုးဆိုတာဘာလဲလို့မေးကြည့်တဲ့အခါနတ်ဆိုးဆိုတာတစ်ချိန်လုံးကတရားမျှတမှုကိုကိုစားပြုတဲ့ကောင်းကင်တမန်တစ်ပါးဖြစ်ပေမဲ့အမောင်တို့ကသူ့ကိုဖျက်ဆီးပစ်လိုက်ပြီးတရားမျှတမှုကနေကလေးသားချေမှုဝိညာဉ်အဖြစ်ပြောင်းလဲပစ်လိုက်တဲ့တမန်တော်ဖြစ်ကြောင်းရှင်းပြပါတယ်။သူ့ကိုယ်တည်းကနတ်ဆိုးကိုကောင်းကင်တမန်အဖြစ်ပြန်ပြောင်းလို့မရနိုင်ဘူးလားလို့တွေးမိပေမဲ့ဂျိန်သာကိုပဲအပီးတိုင်ပျောက်ကွယ်သွားစေခြင်းတဲ့အတွက်ဒီနတ်ဆိုးကိုအပီးတိုင်ထုတ်ပစ်ဖို့လမ်းကိုပဲရွေးလိုက်ပါတယ်။နတ်ဆိုးကိုဖယ်ထုတ်ဖို့ဆိုရင်ကိုယ့်ရဲ့အကြီးမားဆုံးအပြစ်ကိုဝန်ခံရမယ်ကြောင်းမော်ရူကပြောတဲ့အခါဂျော်နီကသူဟာနတ်ဆိုးနဲ့အပေးယူလုံနေချိန်တုန်းကသူ့အဖေရဲ့အသက်ကိုကယ်ခြင်းနဲ့စိတ်ကြောင့်ဆိုတာထက်အဖေမရှိတော့ရင်သူတယောက်တည်းဖြစ်နေတော့မှဆိုတဲ့တကူကောင်းစိတ်ကြောင့်အပေးယူလှုပ်ဖြစ်ခဲ့တာဖြစ်ကြောင်းဝန်ခံလိုက်ပါတယ်။နောက်တော့ဂျော်နီဟာဂူရဲကလမ်းကြီးလေးအတိုင်းတပြေးပြေးရှောက်ဝင်သွားပြီးလမ်းအဆုံးမှာတော့နေအောင်ကြီးတွေအပြစ်ရှိနေတဲ့လေးထိန်နေတဲ့အခန်းတစ်ခုထဲကိုရောက်သွားပါတယ်။အလင်းရောင်ကနတ်ဆိုးကိုအားနည်းစေတာကြောင့်ဝိညာဉ်ကသူ့ကိုယ်ထဲမှာဆက်နေနိုင်ဖို့ရုန်းကန်နေတာကိုဂျော်နီခံစားလိုက်ရပြီးရာနဲ့သဘောတူညီမှုလုပ်ခဲ့တဲ့ညအပါဝင်မှိတ်ညံတွေအများကြီးပြန်ဝင်လာကနောက်ဆုံးမှာတော့နတ်ဆိုးဝိညာဉ်ကဂျော်နီခန္ဓာကိုယ်ထဲကနေထွက်ခွာသွားပြီးဂျော်နီလည်းလဲကျကသတိလစ်သွားပါတယ်။အချိန်တော်ကြာပြီးနောက်မှာတော့ဂျော်နီကပထမဆုံးချိန်ဖြစ်လွတ်လပ်သူတယောက်လိုပြန်လဲနိုးထလာတဲ့အတွက်မော်ရူကိုပြောပြဖို့အပြင်ကိုအပြေးအလွှာထွက်သွားပြီမဲ့မော်ရူကိုမတွေ့ရပဲဖြစ်နေချိန်နာဒရာရဲ့အော်ဟစ်တန်ကိုကြားလိုက်ရတဲ့အတွက်အတန်လာယာစီကိုပြေးသွားကြည့်တဲ့အခါနာဒရာတို့ကိုဘုံတော်ကြီးတွေကဖမ်းထားတာကိုတွေ့လိုက်ရပါတယ်။ဂျော်နီကဝင်တားဖို့ကြိုးစားပေမဲ့ Ghost Rider ရဲ့ဆွမ်းအားတွေမရှိတော့တဲ့အတွက်အလွယ်တကူပဲရိုက်နှက်ခံလိုက်ရပါတယ်။တကယ်တော့ဘုံတော်ကြီးတွေကဟောကိန်းကိုတားဆီးဖို့အတွက်ဒန်နီကိုတိုက်ပစ်ဖို့စီစဉ်ထားကြတာဖြစ်ပြီးမော်ရူကသူတို့ကိုအကျိုးကြောင်းပြကနားချဖို့ကြိုးစားပေမဲ့ဘယ်သူမှနားမထောင်ပဲ၃ယောက်စလုံးကိုဖမ်းထားလိုက်ပါတယ်။အဲဒီနောက်မှာတော့မက်သိုရီယက်ကဒန်နီကိုတက်ကွင်းစီခေါ်ထုတ်လာပြီးတပ်ဖို့ဓမြောင်ကိုမြှောက်လိုက်ချိန်ရုတ်တရက်ဆိုသလိုပဲကယ်ရီကန်ရောက်လာပြီးသူ့ရဲ့စွမ်းအားသစ်တွေနဲ့ဘုံတော်ကြီးတွေကိုတယောက်ချင်းစီလိုက်တက်ပါတယ်။မက်သိုရီယက်ကပြန်လေတိုက်ခိုက်ဖို့ကြိုးစားပေမဲ့သူ့ရဲ့လက်နက်ကပြာအဖြစ်ပြောင်းလဲသွားတယ်လို့သူကိုယ်တိုင်လည်းကယ်ရီကန်ရဲ့လက်ချက်နဲ့အသက်ပြောက်သွားပါတယ်။အားလုံးကိုတိုက်ပစ်ပြီးတဲ့နောက်မှာတော့ကယ်ရီကန်ကဒန်နီကိုခေါ်ပြီးရစီကိုထွက်သွားပါတယ်။ဂျော်နီတို့ကအချုပ်ထဲကနေထွက်လာကြကဒန်နီကိုစီရင်တဲ့နေရာကိုအမြန်သွားကြပြီမဲ့ဒီနေတဲ့ဘုံတော်ကြီးတွေရဲ့အလောင်းတွေကိုပဲတွေ့ရပြီးဒန်နီတယောက်ကတော့ပျောက်နေတာကိုတွေ့လိုက်ပါတယ်။ဆွမ်းအားကြီးတဲ့နတ်ဆိုးကလူသားရဲ့ကိုယ်ထဲကိုဝင်နေပေမဲ့လူသားခန္ဓာကိုယ်ကအားနည်းလွန်းလာကြောင်းသူ့အစွမ်းတွေကိုအပြည့်အဝအသုံးမချနိုင်ဖြစ်နေတဲ့အတွက်နာဒရာကိုစီယုံပြီးသူ့သွေးတဝက်ပါတဲ့လူသားကိုဖန်တီးလိုက်ကသတ်မှတ်ထားတဲ့အချိန်ရောက်ရင်တော့နတ်ဆိုးသွေးတဝက်ပါတဲ့ဒန်နီကိုယ်တွေကိုသူကပြောင်းဝင်လိုက်ကစွမ်းအားပြည့်တဲ့လူသားနတ်ဆိုးတစ်ကောင်အဖြစ်အောင်လုပ်ဖို့ကြံစီထားတာပဲဖြစ်ပါတယ်။မော်ရူပြောပြတဲ့ဒီအကြောင်းကိုသိလိုက်ရတဲ့ဂျော်နီလည်းတွေ့ဝေမနေတော့ပဲသူ့မှာစွမ်းအားတွေမရှိတော့ပေမဲ့ဒန်နီကိုကယ်တင်ဖို့ဆုံးဖြတ်လိုက်ပါတယ်။မော်ရူကလည်းဝိညာဉ်လွှဲပြောင်းပေးမဲ့နေရာကိုသိထားတာကြောင့်ဘုံတော်ကြီးတွေရဲ့လက်နက်တိုးလောင်ယုံကနေလက်နက်တွေကိုယူပြီးတော့အတူတူထွက်လာခဲ့ကြပါတယ်။တစ်ချိန်တည်းမှာပဲကယ်ရီကန်ကဒန်နီကိုရာစီကိုခေါ်လာပြီးဒန်နီနဲ့တွေ့တယ်ဆိုရင်ပဲရာကသူဟာဒန်နီရဲ့အဖေရင်းဖြစ်ကြောင်ပြောလိုက်ကသူ့ရဲ့လက်ရှိခန္ဓာကိုယ်ကပျက်စီးနေပြီဖြစ်တဲ့အတွက်အသက်ဆက်ရှင်ဖို့ဒန်နီရဲ့ခန္ဓာကိုယ်ကိုလိုအပ်နေကြောင်ပြောပါတယ်။အဲဒီလိုလုပ်ဖို့ကိုဒန်နီကညင်းလိုက်တဲ့အခါရာကသူ့ကိုစေးထိုးပြီးတတိလစ်သွားအောင်လုပ်လိုက်ကဝိညာဉ်လွှဲပြောင်းမဲ့နေရာကိုခေါ်လာလိုက်ပါတယ်။ညနေစောင်းတဲ့အခါမှာတော့ဂျော်နီတို့လည်းအဲ့ဒီနေရာကိုရောက်လာကြကလက်နဲ့အပြည့်စုံကင်ထားတဲ့နာဒရာကအစောက်တွေကိုတိတ်တိတ်ဆိတ်ရှင်းလိုက်ပါတယ်။
လမ်းကြောင်းရှင်းသွားတာနဲ့ဂျော်နီကဒန်နီကိုကယ်ဖို့ကွင်းထဲကိုကိုးဝင်သွားချိန်မော်ရူကအဆောက်တွေကိုရှင်းလင်းဖို့နောက်ကနေကြံခဲ့ပါတယ်။ရာရဲ့အားနည်းဆုံးအချိန်ကသူ့ရဲ့ဝိညာဉ်ကိုကောင်းလေးစီလွှဲပြောင်းနေတဲ့အချိန်ဖြစ်တာကြောင့်အဲ့ဒီအချိန်ကွက်တိချိန်ပြီးတော့ဂျော်နီကဒန်နီရှိတဲ့စီကိုဝင်သွားတယ်လို့မော်ရူကလည်းအထဲကိုအတင်းဝင်လာပြီးအဆောက်တွေကိုပြစ်ခတ်နှိမ်နှင်းကရာကိုအာယုံလွှဲပါတယ်။ဝါတရအာယုံလွှဲသွားချိန်ဂျော်နီကရှေ့ကိုပြေးထွက်လာပြီးရာရဲ့မျက်နှာကိုထိုးကဒန်နီကိုဆွဲထုတ်ဖို့ကြိုးစားပြီးမြဲနတ်ဆိုးရဲ့စွမ်းအားတွေကဒန်နီကိုယ်ရဲ့ရောက်နေပြီးဖြစ်တာကြောင့်ဂျော်နီကိုတွန်းထုတ်ပစ်လိုက်ပါတယ်။အဆောက်တွေနဲ့တိုက်ခိုက်နေတဲ့မော်ရီစီကိုကယ်ရီဂန်ဝင်လာပြီးသူ့စွမ်းအားကိုအသုံးပြုကမော်ရီကိုပုတ်တိုးသွားအောင်လုပ်လိုက်ပါတယ်။အသက်ရှင်မှာမဟုတ်တော့ဘူးဆိုတာသိလိုက်တဲ့မော်ရီကသူ့ရဲ့နောက်ဆုံးကြံတဲ့ခွန်အားကိုတုံပြီးကယ်ရီဂန်ကိုခေါင်းနဲ့စောင့်တိုက်လိုက်ပြီးမြဲသူကိုယ်တိုင်ပဲပြားဖြစ်ပြောင်းလဲသွားပါတယ်။ကယ်ရီဂန်ကဂျော်နီကိုဆက်ပြီးတိုက်ခိုက်ကပုတ်တိုးအောင်လုပ်နေချိန် Ghost Rider ရဲ့စွမ်းအားမရှိတော့တဲ့ဂျော်နီလည်းဘာမှမတက်နိုင်ဖြစ်နေပါတယ်။အဲဒီအချိန်မှာပဲသူဟာရာရဲ့သားဖြစ်တာကြောင့်ရာလိုမျိုးစွမ်းအားကိုပိုင်ဆိုင်ထားတယ်ဆိုတာကိုသဘောပေါက်သွားတဲ့ဒန်နီကရှေ့ထွက်လာပြီးတော့သူ့ပါဇက်ထဲကနေမီးတောက်တွေမှုတ်လိုက်ပြီးတမန်တော်ကိုဂျော်နီခန္ဓာကိုယ်ထဲကိုပြန်ပို့ပေးလိုက်ပါတယ်။နောက်ဆုံးမှာတော့မီးတောက်တွေဟုံးဟုံးတောက်လောင်မှုနဲ့အတူ Ghost Rider ကြီးပြန်လည်ရောက်ရှိလာပါတယ်။ဂျော်နီကသူ့ပတ်လည်ကရန်သူတွေကိုတိုက်ခိုက်နေချိန်ရာကတော့စွမ်းအားပြောင်းရွှေ့မှုကြောင့်အားနဲ့နေတဲ့ဒန်နီကိုဆွဲယူပြီးသူ့စစ်တပ်နဲ့အတူထွက်ပြေးသွားတဲ့အတွက်ဂျော်နီကသူ့ဆိုင်ငယ်ကိုခေါ်ပြီးနောက်ကနေလိုက်ပါတယ်။အဝေးပြေးလမ်းမကြီးပေါ်ရောက်တဲ့အခါလူဆိုးတွေကဘုံပစ်လောင်ချာတွေနဲ့ပစ်ခတ်ကြပေမဲ့Ghost Rider က Tracker စီးကိုလွတ်ယူပြီးတော့မီးဟုံးတောက်နေတဲ့ AR မှလက်နက်ကားကြီးအဖြစ်ပြောင်းလဲလိုက်ပြီးရန်သူကားတွေကိုလမ်းပေါ်ကနေတိုက်ချပစ်လိုက်ပါတယ်။နာဒရာကလည်းဒန်နီကိုကယ်တင်ဖို့ကားမောင်းရင်တိုက်ပွဲတွေကိုဝင်လာပါတယ်။ဂယ်ရီဂန်ကနာဒရာရဲ့ကားကိုကုံတက်ပြီးလေကားမန်းကိုလိုက်ညှိုးတစ်ချောင်းနဲ့ဖောက်ခွဲပစ်လိုက်တဲ့အခါဂျော်နီကသူ့ကိုတန်ချိုးနဲ့ဆွဲချလိုက်ပြီးနှစ်ယောက်သားပြင်းပြင်းထန်ထန်တိုက်ခိုက်ကြပါတယ်။ဂယ်ရီဂန်ကဂျော်နီရဲ့လေဘင်းကိုညှစ်ပြီးပုတ်တိုးအောင်လုပ်တာကြောင့်မီးတောက်တွေကအားနေသွားပြီမဲ့ဂျော်နီကသူ့ခွန်အားကိုစုစည်းပြီးဂယ်ရီဂန်ရဲ့ဝိညာဉ်ကိုလည်းလုံးဝဖျက်ဆီးပစ်ကလမ်းပေါ်ကိုလွှင့်ပစ်လိုက်ပါတယ်။နောက်ဆုံးမှာတော့တယောက်တည်းကျန်တော့တဲ့ရာနောက်ကိုဂျော်နီကလိုက်သွားပြီးတန်ချိုးနဲ့နတ်ဆိုးရဲ့ကားကိုချိတ်ကလမ်းဘေးကိုလွင့်စင်သွားအောင်လှုပ်ပစ်လိုက်တာကြောင့်အားနေတဲ့နတ်ဆိုးကြီးရာလည်းပြင်းပြင်းထန်ထန်ဒဏ်ရာရသွားပြီးနောက်ဆုံးမှာတော့ဂျော်နီကပဲသူ့ကိုငရဲပြူကိုအပြည့်တိုင်ပြန်ပစ်ချလိုက်ပါတယ်။တိုက်ပွဲကတော့ပြီးဆုံးသွားခဲ့ပါပြီ။ဒီလိုပြီးဆုံးသွားချိန်မှာပဲဂျော်နီကဒန်နီအတွက်ငိုကြွေးနေတဲ့နာဒရာရဲ့အော်ဟစ်တန်ကိုကြားလိုက်ရပါတယ်။ရင်တိုင်းမှုဖြစ်တဲ့အချိန်မှာဒန်နီတယောက်တည်ဆုံးသွားတာကိုမြင်လိုက်ရတဲ့အတွက်ပထမဆုံးအချိန်အဖြစ်နတ်ဆိုးရဲ့ဝိညာဉ်ဝင်ပိုးနေတဲ့ဂျော်နီအပြစ်ရှိသလိုခံစားလိုက်ရတာကြောင့်ပျက်စီးနေတဲ့ကားထဲကနေပြီးဒန်နီကိုဆွဲထုတ်ပြီးသူ့အမေစီကိုပြန်ပေးလိုက်ပါတယ်။အဲဒီနောက်မှာတော့ဂျော်နီကလူသားအသွင်ပြောင်းသွားပြီးသူ့ရဲ့ငရဲမီးတောက်တွေဟာအပြာရောင်အဖြစ်ပြောင်းလဲသွားကတရားမျှတမှုကိုကိုစားပြုတဲ့ကောင်းငင်တမန်တော်အဖြစ်ပြန်လည်ရောက်ရှိသွားပါတယ်။ဒီစွမ်းအားသစ်တွေကိုအသုံးပြုပြီးဂျော်နီကဒန်နီကိုအသက်ပြန်သွင်းပေးပြီးတဲ့နောက်မှာတော့ဒန်နီလည်းဟော်ဂင်းကနေလုံးဝလွတ်မြောက်သွားတယ်လို့ဂျော်နီဘလစ်ကလည်းသူ့ရဲ့ကံကြမ္မာကိုလက်ခံလိုက်ကသူ့ရဲ့နတ်ဆိုးတို့ဟာဂျိန်းသာတစ်ခုအနေနဲ့မဟုတ်တော့ပဲအတူတူကပေါင်းစည်းပြီး Ghost Rider ကြီးအဖြစ်နဲ့ဆက်လက်တည်ရှိသွားပါတော့တယ်။ဟုတ်ကဲ့အခုလိုစုံထိနားဆင်ပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။နောက်ထပ်တွေမှာလည်းဇာတ်ကားကောင်းတွေကိုတင်ဆက်ပေးနေအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပြီးတော့အားပေးဖို့အနုညွတ်မေတ္တာရက်ခံအပ်ပါတယ်ခင်ဗျာ။ကောင်းသောနေ့လေးဖြစ်ပါသည်ခင်ဗျာ။